ကွေးတိုင်းကံကောမြို့နယ်အနောက်ကံကောမောင်လေတောရကျောင်းပဓာနနာယကဆရာတော်ကျေးဇူးတော်ရှင်အဂမဟာကမ္မထာနာစရိယမောင်လေဆရာတော်ဘုရားကြီးပဲခူးစိန်ပိုင်ကောမောင်လေတောရဓမ္မရိပ်သာဓမ္မယုံကြီးပေါ်တွင်8 ရက် 9 လ 2009 ခုနှစ်နေ့ 2 နာရီချိန်ဟောကြားဆုံးမတော်မူအပ်သောရှင်ဘုရင်ကြီးနှင့်ဒုတိလယဟန်တို့အကြောင်းဥပမာပြခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပရိစ္ဆသမုပ္ပါတရားတော်အနန္တအတ္တ5 ပါးကိုအာယုံပြု၍ညီညာဖြတ်ကြကြောကြယရဏတရားယရဏသံဃာယရဏမိဘရှမ်းသမားတို့အားယောတေမြတ်လုံးလည်းဆုံးမရှိဖို့ပူဇော်သူမြော်မှန်လျောက်လိုကြသောပူဇော်တပနာမစေရနာတရားပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအပ်သောမအိုမတိအမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခတ်သိချုံငြိမ်းရာပြတ်သောနိဗ္ဗာန်တော်၎င်း1500ခိရိတရဲ့ချုပ်ရာငြိမ်းကသင်္ကပြည့်သောနိဗ္ဗာန်တော်၎င်းမိမိတို့ယခုအားထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လေမြန်စွာပညာသို့ကျေစုပြုနိဗ္ဗာန်သို့မျက်မှောက်ပြုရနိုင်ကြသည်ဖြစ်စေဘယ်စဝန်းတော်စဝန်းတော်ယ
တိတ်ကာလကိုဖော်ပြပါဝိသသင်္ခါရဝတ်အနေနဲ့ဘဝတည်းတွင်မလားကိလေသာနဲ့ကာမဝတ်ကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကာမဝတ်ကိုကာလအနေနဲ့ဘယ်ကာလတည်းတွင်မှာလဲဝါလီပြစ်သောအတိတ်ကာလဆိုတာဘာခေါ်တာလဲဝိသသင်္ခါရအလွှာအနေနဲ့ဘယ်လွှာတည်းတွင်မလားသိကြောင်းတလွှာဆိုတာဘာခေါ်တာလဲဝိသသင်္ခါရသစ္စာခေါ်တော့ဘာသစ္စာလဲအကွက်နေနဲ့ဘယ်ကွက်မှာလဲယခုဖြစ်ဆဲပိစုပန်ကာလပေါ်ကြပါယခုဖြစ်ဆဲကိုပေါ်ပြပါဝိညာဏတနာဖတ်တဝေဒနာဝက်နေနဲ့ဘယ်ဝက်တည်းတွေ့မှာလဲဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တဝေဒနာကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲယခုဖြစ်စေပိစုပန်အကျိုးကာလဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တဝေဒနာအလွှာအနေနဲ့ဖယ်လွှာတဲ့တွင်မလားပိစုပန်အကျိုးတလွှာဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်လားခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာလဲအကွက်အနေနဲ့ပဲကွက်မှာလဲပိစုပန်ကာလဆက်ပြီးဖော်ပြပါအနာဥပါဒကမ္မဘဝအဝတ်အနေနဲ့ဘယ်ဝတ်တည်းတွင်မလဲကိလေသာနဲ့ကာမဝတ်ကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကာမဝတ်ကိုကာလအနေနဲ့ဘယ်ကာလတည်းတွင်မှာလဲပိစုပန်အကြောင်းကာလဆိုတာဘာခေါ်တာလဲအနာဥပါဒကာမဘဝအလွှာအနေနဲ့ဘယ်လွှာတည်းတွင်မလဲပိစုပန်အကြောင်းတလွှာဆိုတာဘာခေါ်တာလဲအနာဥပါဒကာမဘဝသစ္စာဖို့တော့ဘာသစ္စာလဲအကွက်အနေနဲ့ဘယ်ကွက်မှာလဲနောင်ဖြစ်တဲ့အနာဂတ်ကာလပေါ်ပြပါဇာတိဇာမရဏဝက်အနေနဲ့ဘယ်ဝက်တည်းတွင်မလဲဝိပါကဝက်ဆိုတာဘာခေါ်တာလဲဇာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းတွင်မလဲနောင်ဖြစ်တဲ့အနာဂတ်ကာလဆိုတာဘာခေါ်တာလဲဇာတိဇာမရဏအစွာအနေနဲ့ဖယ်လွှာတည်းတွင်မလဲအနာဂတ်အကျိုးတလွှာဆိုတာဘာခေါ်တာလဲဇာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမရခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာလဲဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲခန္ဓာ၅ပါးဖြစ်ပြမရဘူး
ဖြစ်ပြေဘာသစ္စာလဲအကွက်နဲ့ပဲကွက်မှာလေးကွက်ကဒုက္ခသစ္စာနှစ်ကွက်ကဒုက္ခသစ္စာအခေါ်မတူဘူးလားတူပါရဲ့ဗျာအခေါ်တူညတဲ့ပြစ္ဆုတ်ပံနဲ့အနာဂတ်မချာနာဘူးချာနာပါရဲ့ဗျာအနာဂတ်ရောက်ပြီလားရောက်ပြီပါဘူးဗျာမရောက်တဲ့အသုံးချလို့ရပါမလားမရပါဘူးဗျာသူရောက်ဆဲပဲကွက်မှာလားပြစ္ဆုတ်ပံနဲ့ကွက်မှာပါဗျာပရိစ္ဆသမုပ္ပါဒအကွက်ဖယ်နဲ့ကွက်ရှိ၄ကွက်ရှိပါရဲ့ဗျာကွက်လည်းဖယ်နဲ့ပါမာလေးလီဒီရှစ်သွဲကိုကိလေသာဝကာမဝဝိပါကဝကိလေသာဝဘယ်နှပါလဲကာမဝဘယ်နှပါလဲဝိပါကဝဘယ်နှပါလဲကိလေသာဝသုံးပါးကိုပေါ်ပြပါသစ္စာ၄ပါးကိုမသိတာခန္ဓာ၅ပါးကိုမသိတာအာရဏ12ပါးကိုမသိတာဓာတ်18ပါးကိုမသိတာရိစ္ဆသုပ္ပတရားတော်ကိုမသိတာတိတေတိခေခေတရားကိုမသိလို့အဝိဇ္ဇာလို့မခေါ်ဘူးသိရင်ဝိဇ္ဇာပေါ့ဒီခန္ဓာအာရဏဓာတ်သစ္စာတရားပေါ်မှာလူနဲ့ပြမတက်တော်လို့နှလုံးသွင်းမှားတာပေါ့နှလုံးသွင်းမှားတာအဝိဇ္ဇာနော်ဒီခန္ဓာအာရဏဓာတ်သစ္စာတရားကြီးကဖြည့်ပြီးတော့မပြည့်အာသစ္စာလဲဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားဒီဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနဲ့ချမ်းသာဗျမချမ်းသာနှလုံးသွင်းမှားတာကောနှလုံးသွင်းမှားတော့လိုချင်တာဘူးလေမရရမနေဘူးလို့စွဲလန်းတာအဝိဇ္ဇာတဏှာဥပါဒံဤသုံးခုဘဝတည်းသွင်းမလဲသစ္စာဖို့တော့ဘာသစ္စာလဲကမ္မဝေနှစ်ပါးကိုပေါ်ပြပါဇက်ကပြောတော့ဘယ်သင်္ခါရတတ်မလဲရှင်းနေလေးနဲ့ပြုတော့ဘယ်သင်္ခါရစိတ်ကကြံပြီးတော့ဘယ်သင်္ခါရဇက်ကပြောတော့ဘယ်ကံလဲရှင်းနေလေးပြီးတော့ဘယ်ကံလဲစိတ်ကကြံပြီးတော့ဘယ်ကံလဲကာယကံဝစီကံမနောကံဤသုံးပါးဘဝတည်းသွင်းပါလေကိလေသာဝနဲ့ကာမဝကိုသစ္စာဖို့တော့ဗာသစ္စာအကွက်နေတဲ့ပဲကွက်မှာဝိပါကဝရှစ်ပါးကိုပေါ်ပြပါဘဝအနေနဲ့ဘဝတည်းသွင်းပါလေသစ္စာဖို့တော့ဗာသစ္စာလေ
ကွနဲ့နဲ့ပဲကွမှာလဲပရိစ္ဆသမုပ္ပါအဖြစ်အကွဖယ်နှကွရှိကဲအကွလည်းဖယ်နှပါငါလေးဒီဒီရှစ်သွေကိုဘူရနှစ်ပြားတစ်ခေါက်တတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဝိညာဉ်မြင်သူသစ္စာအဖြစ်ကမ္မတရတမာဒိဋ္ဌိအကုသိုလ်ကံကုသိုလ်ကံတရားနှစ်ပါးကိုယုံကြည်ရမယ်လို့မဟုတ်လားပါဏာတိပါဒသသုရမေရအဆောင်ပါဏာတိပါဒသမိစ္ဆာရိတဲ့အဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်အကုသိုလ်ကအကြောင်းကြောင့်အကျိုးတရားကတည်တည်ချမဲ့၌ငရဲတိရစ္ဆာန်ပြိတ္တာအတူတကယ်လို့မဟုတ်လားရှင်းတာတဲ့တရားလားရှင်းတဲ့တရားဒါအကုသိုလ်ကံကြောင့်ဖြစ်တာနော်ယုံကြည်ဖို့မကောင်းလားပါဏာတိပါဒသသုရမေရိယအဆုံးပါဏာတိပါဒသမိစ္ဆာတိတဲ့အဆုံးကိုရှောင်ကျင်ရင်အကုသိုလ်လားကုသိုလ်လားကုသိုလ်ကအကြောင်းကြောင့်အကျိုးတရားကလူကြီးနဲ့ကြီး6ထပ်လည်းမဟုတ်ဘူးနော်ရှင်းတဲ့တရားလားချမ်းသာတဲ့တရားလားအကုသိုလ်ကံကြောင့်ဖြစ်တာနော်အကုသိုလ်ကံကုသိုလ်ကံတရားနာပယုံကြည်ဖို့မကောင်းလားအဲ့ဒီအကုသိုလ်ကုသိုလ်ကတရားနှစ်ပါးယုံကြည်ဖို့လိုတယ်ကြာနော်မေးတယ်ဓကရောမေးတယ်ဝိဇာမေးတယ်ဆိုတာကံကိုမယုံလို့ပေါ့ကံကိုယုံတဲ့ပုဂ္ဂိုလ်မေးတယ်မေးဦးမလားမေးပါဘူးဗျာနဲ့ကရောမေးဦးမလားမေးပါဘူးဝိဇာတယ်မေးဦးမလားမေးပါဘူးဗျာကမ္မတရာတမ္မာဒိဋ္ဌိဇာနာတမ္မာဒိဋ္ဌိဥပ္ပဒါတမ္မာမေကတံဖို့တမ္မာဒိဋ္ဌိ၅မျိုးမဟုတ်ကြတော့ဗျာမဟုတ်ဘူးဝိညာဉ်သူသစ္စာဖြင့်အဲ့ဒါကံဖြစ်တာအရေးကြီးတယ်နော်အကုသိုလ်ကကုသိုလ်ကကုသိုလ်ပုံညာပိသင်္ခါရပေါ့အောက်က အပုံညာပိသင်္ခါရပေါ့သိရှိတတ်တော်တဲ့ကမြင်နေကစဆေဝောင်းကြီးတည်တတ်လို့ဆိုပါဏာတိပါဒကံမထက်ဘူးပါဏာတိပါဒကံထက်တည်တည်ချမဲ့နဲ့အပေကလွတ်ပါအပေကိုကြည့်ငရဲကိုအာရအောင်ခံငရဲတဲ့စစ်လူဖြစ်ကိုရရင်ထားမွေးမိုးချေတည်တဲ့ကလေးတွေမရှိလားရှိပါရဲ့လသားနဲ့တည်တာမရှိလားရှိပါရဲ့ကျောင်းသားအရွယ်နဲ့တည်တာမရှိလားရှိပါရဲ့တထေးသားပဲဖြစ်ဖြစ်တထေးသမီးပဲဖြစ်ဖြစ်ငယ်ငယ်ရွယ်နဲ့တည်တော့တထေးရဲ့စီးစီကိုခံစားရရဲ့နော်အိုးဘုတ်ဂျိုးနဲ့ပြောလို့တည်တော့တာနော်လူဖြစ်ကျိုးရှုံးတာပေါ့အတိတ်ကိုယ်တယ်လို့မပြောလားအတိတ်ကိုယ်တာအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တာအတိတ်ကိုယ်တဲ့အကြောင်းရှာကြည့်တော့သိရှိတတ်တော့အတိအတိကိုတက်ခဲ့တာပေါ့နော်အနာဆိုယောဂါဆိုဖြစ်တယ်လေပါဏာတိပါဒကံပေါ်မှာမိမိကကျူးလွန်ခဲ့တယ်နှုတ်ဆက်ခဲ့တာဒီကွယ်နော်အဲ့လိုစိတ်သိပုံမကောင်းလားအရှိအင်းကအဖိုးကြီးအဖွားကြီးတွေကြတော့အသက်90ကျော်80စားနေတယ်သွားနေတယ်လို့နေလေမပြောရဘူးလားတီလကုသိုလ်ကောင်းတာကိုလို့အဖြစ်မပေးလိုက်တဲ့ဒီလုံးပန်းတို့ဟင်းတည်းကစပြီးတော့ရှင်ကိုကြောက်တံပရမအထိပိုင်ရှင်အခွင့်မကြည့်ဖဲနဲ့ယူရင်အာရဏကံဖြစ်ဘူးလားအာရဏကံထိုင်တည်တည်ချနေအပေရပါအပေကိုကြည့်ငရဲကိုအာရအောင်ခံငဲတဲ့စိတ်လူဖြစ်ကိုရတယ်ထားလူဖြစ်တဲ့ဘဝမှာအငဲ့ပြက်တာနဲ့ရင်ဆိုင်ရတယ်နော်
路白路路稍微你变了，路路皮蛋了，讲讲就这样不了。老们家下讲来喏，联系没呀没呀些连就说下加密度没啥啥那干不得了。到时候啥啥那干得，弟弟下面的阿伯来帮，阿伯我家没有阿样看。也得是路皮不一样，路皮得我嘛，路钱多了，80零80呢，小时么讲啦，小时讲的，3万年的白头木大娃苗么东家不能，木大娃那干么成了？弟弟前面的阿伯来帮，阿伯我家我也有阿样看，也得路皮一样的路皮得我嘛。3万年白头，我这个38个啥，7路5路路不多呀了，路啊用金是不能，3万年变了，每个人说是阿爷，弟弟个读书讲杜拉梅利亚干么得了，杜拉梅利亚干太阳，弟弟唱的阿伯来嘛，阿伯我家。没有阿样看，没有电视录片一样的了，录片的不完嘛，有的不过免费了，录片的录有快片的、快片的我有不？哎，你干嘛吧？突然没人看，说送个喏，有的没当没啥看，有点点，可能没能嘛能出来这样。哎，的阿爷了，我了到了木的他家了，赚钱的事情没包了。花钱的事情没包了，公安大庙批时间的事情没包了，木蛋东西的事情没包了，哎，得干嘛嘛？技术关，哎，唔得就是讲的喏，哎，老师这不么讲，练哪家，像体里面哎啦，都冇保护路的，干嘛的大马里的干就用机啊，没家了。干就用起来不过，阿古多现在了这个用起来不过，阿古多录把么了？阿古多录啥的，干就没用起录不？哎，了现在不录人了，你来家没家里家会太慢的，阿古多现在家古多个钱大的家呢，满里庙的阳光庙家的庙几的么？第一嘛，我的觉得在啥？我这个这唱那唱觉得这唱那卫生当起吧，哎，路再不的样的，古多呢阿古多现在路偏去毛不了，晓得怎么着的么好不了，现在呢，而且阿古多路的养下来的牛的米的我寄来家了，面呢我寄来生对来，来片寄来学对来。这种小伙计来搞去别人那块，刚刚东西，再干那种东东，门内我这些你给我这些年的这些标的是了不？我这啥那个来买不别个兄弟把面给把不？啥那个洗车班，钱大的花那么多家不能，就是路个钱大的路那钱的路。现在如果是3万年把种别的嘞，那是对不么讲了？干嘛为本啊？这把种啊，都煮开的，咱那古多的没洗不了，地那古多的没洗不了。哦，这把种啊，就别块没呀呢。古别是个都是阿古的路这个嘛，哎，在古多个啊，就别然怪。你帮那谁呢？你帮那谁变了3万年没比不来？你帮的是现在个都是古多干个工作人咯，哎，这个阿古多啊，来比这样了。追这个人的话，这个人的我个人的用的当啊追，加入个高票呀，低票呀，你我的啥的票了不？农家的你家个没戏，用家没戏比加了，低就低加，热就热，加没你也不能。那阿古多来了，我喏。第一个阿伯乱帮了，我老娘确实讲了嘞。第二多不过下岗他妈讲送嘛我家人喏，
哎呀，努的这个哎呀问题，俺把地了没讲没就没帮听听了不？哎，罗听听的为啥？阿古多啦，古多啦，古多的呀哩，古多现在的呀啦，强大的呀。哎，对了嘛，3万年没变过呀。路3万年没变过喏。俺别的那人生啊哩，古多路的古多的呀喏。古多路呢3万变了，8万的是对不猛讲了。这个。对面3万3对面外面这外啥的苦开了我，在阿古多干俺也我来家人喏，俺也来比如在外干一边了不，俺别的人在省啊在家呢，谁不猛讲了？3年了就被困下的，3年谁来看家了？没谁掉个体力上背了，被俺养了包那个的国家。哎，累了不猛讲了，被俺也包不了了，老法没去不喏。俺别的一生下的了，老大没去不过。哎，他干就用劲了不？讲究的地步了的，用劲不了了喏。哎，现在不猛讲了。哎，这古多是了强大的点喏，阿古多现在点喏。哎，别说变好了呀，古多个强大的阿古多现在。里面也对了，古多了阿古多。大米大把也对了，古多了阿古多。半文节的也对了，古多了阿古多。谁抽了古多了阿古多？阿古多路他无关。都没了钱大钱那种交不了。钱大钱谁没抽呢？钱大钱也没对呢。谁抽了阿古多也对了阿古多。活着这么低乖，是不么讲了？没地着为啥呢？大家定看下不？没地着为啥呢？活着定看下不？没地着为啥呢？连咱们家的主角交个的阿古干，他定看下家不？是不么讲了？哎，多累了家，现在不路人了。古多个强大的点家呢，阿古多现在的呀，哎，是这不么讲了？来了，这个见面了嘛，自己的人摆的了，好看的，你们去不了？好看的喏，哎，这干嘛我把干大的了，路撇的了，讲就这样不了。别路的来了，哎，也等于话的牛的马出门来了。先就明了都香港的把西明了都川剧都明了来参加都，哎，说的没需要不了。哎，说大爷奶奶摆着多了，他那表给路的没需不了。俺们那个山我看他不要背开了喏，东厂都背了不，南厂都背了不，他那表给了没表不了。这样咱们个二代咱家来的哦，都好包了，都好包了这关。我是个过开了过开了过来乱开了，没乱不能，哎，是这不么讲了？这样地的不过，哎，都看那表端不溜个地没背了不家了，我那个表米了你了，满场记这个过面那一个没面不了，过了过后了满场过面那一个面过去了的包了过，哎，表米了最好俺们记不了，绝对点的也拉黑。哎，这样地步也记得国家了，哎，现在不么讲了，哎，地嘛别人来喏，不然把那米地嘛面到安平，我问的我叫个不比较些个的过，我问出来，我叫了干嘛了？这米个物业都装都漏条户，我表用我来讲，本来都跌着我来找的比中钱来讲。菜东西呢嘛，本菜嘛，苦嘛，菜类呢嘛，上干嘛，物业一多少的，米炊多少的，物里多少的，布里瓦里多少的，上干不能。五本的家了，中午来做嘛不，一年来总算嘛不，哎，这十股呢，没苦不，菜东西呢家了苦多少大家了，这看我们西部，今年苦多一点。虽然对的，
我这里可相当极端的，在路天马也，我路天马也怎么拉不了？不懂了，阿古懂，阿古懂，我表肯表了，阿古懂啊，小问题了quoi。那表肯表了，我们比对不加了。我路天啊，在路天没听不了。每天都还没记得我，没记得干什么？别那个来点难的不？家家都是写嘛，多嘛写了不？多没送家的去给你买下来，也我们就看别嘛不？那就没乱不了。阿古都是多多为了我们你那块，多你那块，真的喏。这样子的破国家了，而且10多年的个扩大了喏。这看我们西部家了，我山里里面住没知道，我西部的啊住啊人第一家里的住没包人的，而且靠海路啊，过配的撇开不没，过没的撇开不没的家了，最终就是每种的，而且我表弟啥的，亲俺啥不了。过性的家见了全大家把子家了，也说别打着那每年过年也能家把子喏，种你这个么不啊不呢？现在不么讲了，我路不我车里也买呐，我路我买了这人这家里面的家呀，用不了没不了，种来了跑路的，没地图啊，叫做地图跑上的话，来了不么讲了，来了家。路明了呢，别说讲嘛，别批批，英嘛别批批，牛的面牛大里的当玩家，这时候不敢写快写，这时候不会编，这时候阶段理，路也不了。在民族朝阳个阶段理下嘿，你就话不了。民族个配备个路上看下不了。东药个对好，东药个听着，英嘛是个表里家的家人。阶段理的是么包？好多东药个细呢也包。记录而且东西记录在路上哭的，干的没得把话的没教不了。我都快落了不？我都快落了，怎么写不了？古董了，阿古董，阿古董。好路这个那边就在外家路上没路分的，都是阿古董不？阿古董的没住不了。阿古董在都是没路分的，都是我带来的关。阿古董是阿古董啊，喏。好路这个阿古董偏偏都白买呢。东要看阿爸或者阿古多都要带大的关，种累了不么讲了。在地下地的不过的家了，都是哭了，我都包了落了，就是了么？这种咱们会让我都古多住样嘛么？都是哭的，我都把包了古多样的了，不用学那么录家不了。地都要破山了，没地都要交多了，种累了不么讲了，累了家。在秘密啊，你比如嘛，公的你的撇子，当土鸡你的撇子，养喂，18的养哪里，3的养哪里，8的养哪里，9的养哪里，是不啦？我的路啊，东拉浪的比北嘛不？那顶棚有多少呢？那顶棚，东拉就来没北了，西拉就来没北了不？来比如另外桥那叫来庄的，后来回个没来着没北人不家的，没人北路的来过。表的时间在弄我没路的呀，现在咱老把破门怎么干？比如陪家那快递的表了，啊，表看呢，若是像咱们那些嘛，现在怪，这不的一路太极了，不呢不来，不的怪，这不的一天都一没一不了，都是这不路的喏，看那装了，别没路是错的了哦，也把也按照个别的不的，多大钱来的。呀个要我们别的不这块，是这不么讲了？阿古多的呢，红一路电单子嘛，都家里的家务的583多做一的没了嘛，也是了的，做了另外厂那家的个县那家的个，端庄的家了，阿路那路的渐慢慢长大西家了，渐慢一不路了没也不了，你那我学别的差别个嘛没了喏。你讲嘛，那屋里稍微你也不如那么别的地方，屋里我别样我下了，不如把下路没有不吧，下路没有了，不如把没点进步，1000到你家，再对多干生你家了，1000到你家了，这时候努力表来这个，别没说谁不没了1000到没了，1000到的喏，种累了不忙讲了。
တဲ့ဘူးတဲ့ရေးတဲ့တော့အေးသွားတာကိုကွယ်နှစ်ချုပ်ကြည့်ဥပမာအပြတစ်နှစ်မှာငွေက12သိန်းအပြည့်ငွေရတယ်ကြားတယ်သူ့ချက်2သိန်းဆိုတော့ကယော့သွားမှာပေါ့အဲ့တဲ့နှစ်ကျတော့14သိန်းမြောက်သူ့ရှိရတာမရတာ2သိန်းတိုးလာသေးတာကွယ်အဲ့ဒါကုသိုလ်တရားနေနော်အဲ့ဒါစိတ်မဆိုးပဲကိုပေးရမယ်လူကလည်းပဲစိတ်မဆိုးရမယ်လူကလည်းစိတ်မဆိုးဘူးကုသိုလ်လို့မခေါ်ဘူးလားကုသိုလ်ချမ်းသာတယ်ပြောယုံကြည်ဖို့မကောင်းလားအဲ့ဒါလို့စဉ်းစားလက်တွေမြစ်တွေတဲ့အခုထိဘုန်းကြီးမေးကြည့်တာဘုန်းကြီးလည်းရင်းနေတဲ့တရားရည်တဲ့ကဥပါကျွဲတဲ့ဒေါ်ဝတ်စိန်တဲ့သားလေးတယောက်မွေးတယ်မှာ3ယောက်ရှိတယ်အဲ့ဒါအိမ်မှာနေတာဆေးုံမှာနေတာဆေးုံမှာနေတာကမြားတယ်အိမ်မှာဆေးဆိုဆေးုံမှာအရင်20ပေါ့ဆေးုံကလည်းမရောက်ပြည့်ဆေးုံကရှာပု္ပ္ပံအလွမ်းကုန်အဲ့ဆိုတော့ပု္ပ္ပံကိုလူငွေကုန်လူပန်းပြုံးနေနေတာသူတို့လေများတယ်ရန်တွေ့တာကြားဘူးလားလို့ဖုံးကြမယ်ရန်တွေ့တာတခါမှမကြားမိတယ်ရန်တွေ့တာမရှိတာမိသားပါရန်တွေ့တာမရှိတယ်မြင်လာရင်ရှင်လို့ခဲ့ကြရလေမရတော့ဆင်းုံတက်တယ်ဆိုတာသားကဈေးရောင်းသားမိဆင်းုံတက်လင်းကဈေးရောင်းမလျော့ဘူးသူတို့ပု္ပ္ပံကုံလဲအာကြီးကုံလဲနော်တစ်ဖက်ဘက်ကဝင်လာကွယ်ပဲပြီးနှမ်းပြီးဘုံလုံးကြီးပေးနေရတာပေါ့ဒီပြည်လူတွေကကြံတာနေမြားနေစေနာအကျိုးပေးတယ်မထင်ရှားဘူးလားအဲ့လိုလေ့လာဖို့မကောင်းဘူးလေ့လာကြဒါကုသိုလ်ကံယုံကြည်ဖို့လို့နော်စိတ်မဆိုးတာကုသိုလ်စိတ်ဆိုးတာအကုသိုလ်ကြရတာမင်္ဂလာတုတ်ထဲမှာခန္တီပရမန္တပေါ်တိခံခြင်းမြက်တယ်လို့မဟုတ်ဘူးလားအဲ့ဒါစောက်ထဲမှာနေတာကွာယူလို့300ကျမ်းမှာစောက်ထဲမှာမထားမှနဲ့ယူ300ကျမ်းမှာကွာမသုံးဘူးမဟုတ်တာတော့မခံနိုင်ဘူးပြောရလိမ့်မယ်လာပြီမဟုတ်တာမခံနိုင်ဘူးတဲ့မဟုတ်တာမခံနိုင်တိခံမှုကဖေရှင်မတိခံမှလည်းပြောလားမဟုတ်တဲ့နေရာမှာတိခံမှာမဟုတ်တာမခံနိုင်ဘူးတဲ့ကြားရင်တိခံမှုမလိုဘူးလားလိုတယ်အဲ့ဒါတိခံမှုကလည်းကြားဘူးမှဖြစ်တာနားဝမှဖြစ်တာကြားမကြားသူကြားဘူးတဲ့ဘုန်းကြီးဒေသန္တရမှာရှုံးချီမှာရှေးကအရင်ဆုံးလမ်းပုံနေတယ်ကလားပန်းချပြီးသာဝစိတ်အဲ့ဒါသူပြောင်းသွားပြီးဖာကုဆိုတဲ့ကလားကုံတုံဆန်ရောက်တာရှုံးချီမှာမနေစောစောကုံဝင်တဲ့ပုဂ္ဂိုလ်ကြီးသူတို့အဝင်လာတဲ့အခါသူတို့စစ်တဲ့ဈေးကိုမရောက်နိုင်တော့ကဒီဝယ်တဲ့လူကဆဲထားကြတော့ကြားရအဲ့ဒါလေအိမ်မကြီးအဖိုးကြီးဖွားကြီးကကလားမျက်နှာကိုကြည့်တယ်ကလားကမျက်နှာမညှိုးဘူးရှင်ပြအဲ့ဒါလိုခဏအစဲကဲတော့မျက်နှာကမညှိုးဟာကူမိကြီးအဲ့လိုဆဲတာတွေခဏကြားရနေနေမျက်နှာကြည့်တာနေမျက်နှာမပြည့်ဘူးဘယ်လိုလဲမမေ့ရဘူးလားမေ့ရပါဘူးမိကြီးတဲ့သူတို့ဆဲတဲ့အခါဆိုတဲ့အခါကိုကောင်ကြည့်တာအသားရည်မလျော့ဘူးတဲ့စိတ်ဆိုးရမလို့ဘူးတဲ့အသားရည်လျော့ရလားမလျော့ပါဘူးစိတ်ဆိုးရမလို့ဘူးတဲ့အဲ့ဒီထိုးသလိုကနားရလားနားပါဘူးစိတ်ဆိုးရလိုရလားမလျော့ပါဘူးကိုရှာငါးပြားစီပါလားမှန်ပါဘူးစိတ်ဆိုးရလိုရလားမလျော့ပါဘူးအဲ့ဒါခန္တီပရမန်တက်ပေါ်တိခံခြင်းမြတ်တာတိခံတဲ့နည်းတွေပဲနော်မှန်ပါဘူးတနေ့ကြတော့ကုသိုလ်ချမ်းသာတယ်ဆိုတာမထင်ရှားဘူးနော်ထင်ရှားပါဘူးဝယ်တဲ့ပုဂ္ဂိုလ်ကကလားဆင်တော့ဟေ့ဗမာဆင်ကစိတ်ကိုယ်တယ်ကလားဆင်တော့ကလားဆင်ကအတွင်းနဲ့ရောက်အောင်လို့တာဗျာအဲ့ဒါကုသိုလ်ပဲမဟုတ်လားအဲ့ဒါယုံကြည်ဖို့လိုတယ်နော်ဤပမာဏကဲ့သို့ကိုလုတ်တဲ့နေရာသွားတယ်လာတဲ့နဲ့၆တော်ရမှာအကြောင်းတိုက်တီးခံမှုလိုတယ်ကြားလားမဟုတ်ပါမဟုတ်တဲ့သူပြောတာစိတ်ဆိုးတာမလို့ဘူးတဲ့ဟုတ်တာပြောတာလဲမှန်တာဟုတ်တဲ့စိတ်ဆိုးတာမလို့ဘူးတဲ့ဘယ်လောက်များကြည်တယ်လဲနော်အရိယာသူတော်ကောင်းတို့ကတော့ဖယ်ဘက်ကလာပြေလို့ခဲနေတာကွယ်စိစိပေါ်မကောင်းဘူးပုရုဇာကမဟုတ်မခံနိုင်ဘူးဟုတ်ရင်လည်းမခံနိုင်ဘူးစိစိပေါ်မကောင်းဖိတ်ကမလွတ်တော့ရှေးစားတော့ဘယ်လိုဥမာလဲပေးတယ်လဲဖိတ်ပေါ်ဆူကြတော့ဖိတ်ပေါက်တယ်ဆူပေါ်ဖိတ်ကြလဲဖိတ်ပဲပေါက်တယ်ပုရုဇာကတော့အကုန်လုံးအာဟုသူကြီးကဖြစ်နေတာစိစိပေါ်မကောင်းအဲ့ဒါတွေကမူပြောင်းဖို့လိုတယ်နော်မိမဲ့တုတလိုတယ်နော်ကြားဘူးတော့နာဝတော့တရားရတယ်မဟုတ်ဘူးလားအေးအဲ့ဒါလို့လေအဲ့ဒါကမ္မတရာတာမာတိတွေကံကံကြိုးယုံကြည်ရမယ်ကြားရှင်းနာဘိက္ခွေကာမဝရာမိရှေးကမကြောက်ဘူးကြားဘူးထက်မှန်
တိုင်းပြည်အုပ်ချုပ်တဲ့ရှင်ဘုရင်ကြီးတောနဲ့ခါစားသွားတယ်ရာတိတို့ကတပေါင်းတူတော့တဲ့ဒီကြွေတာက3 ပုံ 2 ပုံလောက်ဖြေသွားပြီပေါ့အဲ့ဒီဒုက္တိလယဟန်ကြီးတိလမရှိတဲ့ယဟန်ကြီးပေါ့လူသူလေးပါမရောက်တဲ့နေရာတောထဲတောင်ထဲသွားငါးမြားတယ်ကြာလူသူတွေသွားတာတဲ့နေရာဆိုတော့သူ့အကျဉ်းညိုပြက်မှာဆိုတာဟုတ်လူသူလေးကမရောက်တဲ့နေရာသွားငါးမြားတယ်ချက်တန်းကြားတဲ့အခါနားဆွင့်ပြီးတော့ကြည့်နားထောင်တိရစ္ဆာန်လားလူလားပေါ့တေကိတအမှတ်ရှိတယ်နော်လူဆိုတော့ခြေနှချောင်းကိုကြွသွားတာပေါ့တိရစ္ဆာန်ဆိုတာကျွေးသွားတိရစ္ဆာန်လေးချောင်းပေါ့ခက်သွားတာနဲ့ကြွသွားတာတူရဲ့လားသာလူတန်မောလူတန်ဆိုတော့ငါးနှက်တဲ့ဒုက္ခဖွင့်ပြီးတော့လမ်းမှာကြည့်တယ်တစ်ပင်ကြီးတင်မလင်းဆင်းပြီးတော့ဖလားတမမဲ့ဝင်တဲ့ဘုံကြီးထိန်တော့တာဗျရှင်မြင်းနဲ့သွားတွေ့တာပေါ့ဥတဲ့ရှိခိုးတယ်နော်အမျိုးမျိုးနှုတ်ဆက်ပြီးတော့လျှောက်တာဘလို့ပါလျှောက်တော့မထူးဘူးမထူးလို့ရှင်မြင်းကအင်းတဲတော်တောင်မှာတာမန်ပုဂ္ဂိုလ်မဟုတ်ဧကမှုရအာပုဂ္ဂိုလ်နဲ့ရဲနာဖြစ်မှာရှင်မြင်းစိတ်ထဲကရဲနာလို့နှလုံးမသွင်းဘူးလားရဲနာလို့တော့ကုသိုလ်စိတ်တွေပေါ့ကွယ်နဲတော်ရောက်တဲ့ကရွှေတော်ငွေတော်ပေါက်တော့နာပြန်ကြတယ်လေဘတော်များအာရသာကောင်းလဲနော်စေနာတဲ့ကျိုးပေးတာအဲ့တဲ့အကျဉ်းညိုခိုင်းတဲ့ပုဂ္ဂိုလ်ကအရိယာဟုတ်ကြလားဒုက္တိလမရှိဘူးသူရှင်မြင်ကအရန်တော်လို့နှုံးသွင်းဘူးလားရန်တော်နှုံးတော့ကုသိုလ်စိတ်ကိုကွယ်ကုသိုလ်ဖြစ်ဘူးလားသူစေနာကအကျိုးပေးတာနော်အကျဉ်းညိုခန္ဓာကအကျိုးပေးတယ်လားကိုယ်စေနာအဲ့ဒါကိုသိစီရှင်တယ်ကြာအဲ့လိုလေ့လာဖို့မကောင်းအဲ့ဒီမှာပွဲတော့ဆက်တဲ့ခါကျတော့အချင်းရှိသေးတယ်အဲ့ဒီမှာအာသုကုဏရဟန္တာရှိတယ်ဆွမ်းဖို့ဆွမ်းပြလွှတ်လိုက်တာဘလို့လွှတ်ရမှာလဲကြောင်းနေဖိတငယ်ချင်းကိုရွေးချယ်လွှတ်လိုက်တာပေါ့ကြောင်းသားတော့ကလည်းအစကားပြောတာအပိုလိုမရှိတိကြတယ်နော်သူရှင်ပြင်းဖြစ်တော့အမတ်ရဒုက္ခဉာဏ်တော့ကလည်းတိကြတာပေါ့အဲ့တဲ့ပုဂ္ဂိုလ်ဆွမ်းကလွှတ်လိုက်တယ်မြို့ကတောကအသွားဆိုတော့တေယုကမနှင်းရပဲကိုချော့တယ်မကြဘူးပေါ့အနာကြခါမှာချော့တယ်ဆိုလှည့်ကြည့်တော့ငါးများတဲ့ဒုက္ခမဖွတ်ခင်တော့ဘူးကြာတက်ဆံတွေ့တော့တာပေါ့အဲ့ဒါအမိန့်တော်ပါတဲ့တန်းဆွမ်းတယ်စားသုံးလည်းပကန်းခွေရောက်ဆေးကြောပြီးတော့ပြန်လာခဲ့မှန်တော်သူတို့တင်လေငါးများတော့ကိုတွေ့တယ်လို့သူတို့မတင်ရဘူးလားအာသောကုံနဲ့ရမ်းတော်သူရုံမှဖြစ်အောင်ပြောရမလားဆိုတော့အမက်ရသူကဖြုတ်တော်တာဗျအမက်ရသူကဖြုတ်တော်တာစိတ်မကောင်းလားသူရှင်သာကထစ်တန်နေတာကိုအမက်ရသူကဖြုတ်ခွန်ကြီးတော့ကြာညောင်းတဲ့ကကြတော့စဉ်းစားနေငါတငယ်ချင်းကကြောင်းသားတော့လည်းစကားပြောတာအဖူလုံးမရှိတိကြတယ်ဝန်ထမ်းလို့အစိုးရအမက်လို့ပြန်တော့ကလည်းအတန်တိကြတယ်ခေါ်ပုတ်ကသူ့မှာဖြစ်မှာပဲလို့စိတ်ပြောင်းသွားဘူးလို့သူ့မှာဖြစ်မှာပဲလို့စိတ်ပြောင်းသွားတယ်နော်အဲ့လိုစိတ်ပြောင်းသွားတဲ့ကဟောကဒုက္တိလာကြီးကငါအကြောင်းတော့တေခါရှင်ပြန်ပြီးတော့မှာပေါ့ပြီးတဲ့ကနေရမှာနဲ့တေးရမှာနေသေးရမှာကမြားတာပေါ့တရားအထုတ်နဲ့တေးမယ်ဆိုတော့တရားအထုတ်တာပေါ့သူရထားတဲ့ခန္ဓာတော့အာနာတော့တက်တော့သစ္စာတော့ပြစ္ဆာတော့ပါတယ်အာမထုတ်အောင်မလားအာထုတ်ကတော့တာပတ္တိမေသောတာပတ္တိဘုဒ္ဓရာမိမေတရားမိဘုံအနာဂါမိမေအနာဘအထတမေတော့ရဟန်းပြစ္ဆာပြီးတော့တာဗျဒုက္တိလာကြီးရလေဒုက္ခကြရဟန်းလာဖြစ်သွားတော့ကရှင်းမြကြီးစိတ်ထဲမှာသူ့ရုံမှာလို့လုံးမသွင်းဘူးလားသူ့ရုံမှာတော့ကတော့အတော့ကိုရဟန်းလာလို့လုံးသွင်းတာနော်ရဟန်းလာဖြစ်ကမှသူ့တိုက်ပါနဲတော့မှရွှေတော်ဝေတော်တွေပျောက်ကုန်လို့လားဗျသူ့ရုံမှာတော့ရွှေတော်ဝေတော်တွေမပေါက်ဘူးလားဒါရှင်ပြည့်ရှင်နာတဲ့ကျိုးပေးတာနော်ဒါရဟန်းလာဖြစ်တော့သူ့ရုံမှာတော့စိတ်ပြောင်းမသွားလားသူ့ရှင်နာတဲ့ရွှေတော်ဝေတော်ပျောက်တာအဲဒါကံကိုယုံကြည်ရမယ်လေ့လာဖို့မကောင်းအာကုရာကညံကွယ်နော်အဲ့လိုစိပုံလုံးနဲ့ကြားတာတိမှပင်နေတာမတိပင်နေမှာတိအောင်ကြိုးစားဘာတွေတိပုံလုံးနဲ့လေ့လာဖို့မကောင်းလားဘီရကသုံးမုံချုပ်ချဌာန၅ပါးအဲ့ဒါအမြင်ခံအရှုခံတရားမျက်ရှိနားနာလျာကိုယ်စိတ်အဲ့ဒါကိုဖေတ္တတရားထုတ်ကြရှိပါမလားမရှိပါဘူးဗျာတရားထုတ်ကြမရှိဘူးနော်တောတဲ့တောင်ထဲကိုသွားရင်လည်းတက်ခိုင်းတာပေါ့အိမ်မနေလည်းတက်ခိုင်းတာပေါ့လမ်းသွားရင်လည်းတက်ခိုင်းတာပေါ့ခန္ဓာပြုဖို့လိုတာစိတ်စိတ်ပမကောင်းအဲ့ဒါလူတွေကွယ်
လေးလာဖို့လိုတယ်နော်ရုပ်တဲ့နိုင်တဲ့ပရမတ်ကိုအချာမချာသိဖို့လိုတယ်သိဖို့မလိုပဲဘူးလားစဉ်းစားတချို့အားထုတ်တာတဲ့တုဒ္ဒကနဲတဲ့ပုဂ္ဂိုလ်လိုရှိတယ်ကွနော်တုဒ္ဒမြားတဲ့ပုဂ္ဂိုလ်လိုရှိတယ်တမာတိထူထောင်တဲ့နေရာမှာထွတ်တာတိဝင်တာတိကစားတာပေါ့စားလို့တော့အတ္တတာဖတ်တာတာပေါ့နာတိဝတကားဝပေါ့အဲ့လိုတတိပြုဖို့မကောင်းလားအဲ့တော့ထိတာတဲ့တဲ့လေးစဉ်းစားနော်ထိပြီးမှဝင်သွားတာပေါ့ထွေးတယ်ကလည်းထိပြီးမှမထွေးဘူးလားထိတာတဲ့တဲ့ကသူတွေငါတွေလားဝါရောတဲ့ထိတယ်လို့တိတာလေသူငါလားကာယဝင်တယ်ကာယဝင်ခြင်းကနေတရားမယ်လားဝါရောကယုတ်တရားမရနန်းနှစ်ပါးကဲလူလားနဲ့နေရနဲ့လားနဲ့နေမြမလားနဲ့နေလေ့လာနော်အဲ့ဒါထွေတာတိဝင်လာတိထွေတာတိဝင်လာတိနှာတိဝပေါ့အဲ့ဒါနော်တရားနှလုံးသွင်းနေတာပေါ့အဲ့ဒီမှာဟိုးနဲ့လေကဆူညံလာပြီးကားကဆူညံလာပြီးကြားရငါအလို့လို့ခမကားအနှောက်ဖြစ်ပြီးလေကအနှောက်ဖြစ်ပြီးဟောအကုသိုလ်ဖြစ်မနေဘူးလားဖြစ်ပါဗျာကိုအလို့လို့ခါလေအနှောက်ဖြစ်ပြီးတယ်မပြောဘူးလားပြောပါဗျာဟောကပေါ်ရမှာရှုလို့မခိုင်းလားဟောရောဆိုတော့ကနာတိမှလားနားမှလားနားမှဆိုတော့အတန်မှလားကွယ်နာတိဝါကိုဖြုတ်လိုက်နားမှလိုက်ပေါ့ကျန်နာကနေခြုံသွားတဲ့ခါကျတော့ကာခန္ဓာကိုယ်ကရားတာမပြဘူးလားရားတယ်ဆိုလိုက်ဖို့ကွယ်စိစိဖို့မကောင်းလားအဲ့လိုလေ့လာဖို့မကောင်းလားထိတိပြီးမစဉ်းစားနော်အဲ့တော့မိမိကအတန်ကလည်းမလားကာယကလည်းပဲပြုဒဏိယဖြင့်ဌာနအတိတိတွေပေါ့အဲ့ဒါအတွေ့အတဲ့အပြင်အဲ့တဲ့မဟုတ်ကြဘူးလားအဲ့ဒါမလာဘူးဆိုအိတ်ရှင်းဆိုတော့ထွေတာတိဝေဒနာတိပြန်လိုက်ပေါ့အဲ့လိုလေ့လာဖို့မကောင်းလားကျရန်သူလားမိတ်ဆွေလားမိတ်ဆွေတွေဖြစ်နေတော့တော့ကွာစိတ်ဖို့မကောင်းလားလေ့လာကြမရှိအပ်တဲ့တရားလို့မရှိဘူးနော်သက်ပိသင်္ခါရအိဋ္ဌာလို့မဟုတ်ဘူးနော်ပေါ်ရှင်တဲ့တရားပေါ်ရဝတာဖြစ်ဖြစ်ရှိပါလို့မဟုတ်ဘူးနော်အာယုံအနေနဲ့ကတော့ဒါလောဘဆိုတာပညာအာယုံပေါ့ဒေါသဆိုတာပညာအာယုံပေါ့မောဟဆိုတာပညာအာယုံနေနော်အာယုံအာရမိကလည်းမဟုတ်ဘူးလားပေါ်တဲ့စိတ်လေးကိုလေ့လာရမယ်ကြားတဲ့ပေါ်ပြီးရင်မြင်ပြီးရင်မပြည့်ဘူးလားလိုချင်ပြီးရင်မပြည့်ဘူးလားလိုချင်တာငါလားတဏှာလားတဏှာပေါ့လူလားတဏှာလားအဲ့လိုစစ်စစ်ပုံမကောင်းလားအဲ့ဒါတဏှာလို့သိဖို့လိုတယ်နော်ဒီခန္ဓာလေလို့ပြန်စသပုံမကောင်းသင်္ခါရခန္ဓာကပေါက်ဖွားတာလေ့လာဖို့မကောင်းလိုချင်တာငါလိုချင်နေဆိုတော့ငါကဒိဋ္ဌိမရဘူးလားလိုချင်တာကအသက်ကာယမဖြစ်ဘူးလားသက်ကာဒိဋ္ဌိပေါ့လိုချင်တာငါလားတဏှာတဏှာဆိုငါပါသိရလားဒိဋ္ဌိမပြုံးလားလိုချင်ပြီးရင်မပြည့်တဏှာတွေ့တယ်လားမရှိတာတွေ့မရှိတာအနိစ္စသိတာမေကလို့မဟုတ်လားနောက်တဏှာလားသိရလားပေါ်တဲ့တဏှာတော့မပေါ်ပါနဲ့တားရရမှာအလိုမကြတာငါလားဒေါသအဲ့ဒါဒေါသစိတ်လို့သိဖို့မလိုဘူးလားခုဒေါသကသိက္ခာရနော်ဒေါသဖြစ်တယ်လို့သိဖို့လိုတာပေါ့အခုတော့ငါစိတ်ကိုမစမ်းနဲ့ငါစိတ်ကိုလည်းလို့မလားဘူးလားငါကဒိဋ္ဌိပေါ့ဒေါသကသိက္ခာရသိက္ခာဒိဋ္ဌိမဖြစ်ဘူးလားဖြစ်ပါဘူးဒါခုတော့အလိုမကြတာငါလားဒေါသဒိဋ္ဌိမပြုတ်ဘူးလားဒေါသကဖြစ်ပြီးတော့မပြင်းလားပြင်းဒေါသတွေ့တယ်လားမရှိတာဘူးအနိစ္စတော့မဟုတ်ဘူးလားတိတာမေကတော့မဟုတ်ဘူးလားနောက်ဒေါသလားသိတယ်အဲ့လိုစိတ်သိပုံမကောင်းဘူးအဲ့ဒါလွင်ဖြစ်တယ်ပေါ့တခါအဲ့ဒီနှစ်ခုကိုပုံပြထားတာမောဟမှာနော်စိတ်သိပုံမကောင်းဘူးအဲ့ဒီမောဟစိတ်ကလွင်နေတုတ္တလို့တွေပေါ့ကြားရတယ်ဘယ်လိုတွေတုတ္တလို့တာလဲလို့ပြန်ရှင်းတာမောဟစိတ်ပေါ်တဲ့အခါတခြားစိတ်တွေပေါ်လို့ရပါမရဘူးလမ်းဆုံးလမ်းမှာလမ်းလေးခေါ်မှာလူ၄-၅ယောက်စကားပြောတယ်လက်ဆောင်ဝင်နေတာပေါ့အဲလမ်းသွားရင်းနဲ့လူ၃-၄ယောက်ကလည်းကိုကြီးစုရှင်ပါလေနော်ကိုယ်ကိုအမျိုးမျိုးစောင့်ရှောက်ခဲ့တာတွေပေါ့ကိုကြီးထောက်ပံ့ခဲ့တာတွေပေါ့သူ့နာမည်ကအောင်သိန်းကျန်အဲ့ဒါခေါ်အောင်နာမည်ကမေ့နေတာပေါ့နှုတ်ဆက်မလို့ပြုတ်နေတာဘလို့ကတွေးလို့မပေါ်ဘူးလူလုံးပြုတ်သွားခါမှအောင်သိန်းလို့ပေါ်လာတော့တာဗျအဲ့ဒါစောစောကမောဟစိတ်ပေါ်တာမထင်ရှားဘူးလားမောဟစိတ်ပေါ်တော့က
တိတဲ့စိတ်ပေါ်လို့ရပါမရဘူးသူချုပ်ပြီးကမှတိတဲ့စိတ်ပေါ်ရတာအဲ့လိုလေ့လာဖို့မကောင်းဘူးအဲ့ဒါနားတော့ငါခံမြင်တယ်တော့မလားဘူးလားအဲ့အကုသိုလ်ဝင်မလားဘူးလားမောဟစိတ်ကလေးသိလို့ရှိရင်တော့မောဟစိတ်လည်းပေါ်ပြီးမပြည့်ပြည့်မောဟစိတ်တွေ့လားမရှိတာမရှိတာအနိစ္စသိတာမဲ့ကလည်းမဟုတ်တော့တက်ပြီးသင်္ခါရအနိစ္စလည်းမဟုတ်တော့လောဘပေါ်ဒေါသပေါ်မောဟပေါ်ရှင်တဲ့တရားပေါ်အနိစ္စလမ်းဆုံးလေတော့သစ္စာတရားဟောတဲ့ကမောဆံတော့သစ္စာတရားဟောတာရှိတယ်နော်ဘယ်လိုဥပမာပေးလို့ဟောလဲတဲ့ငါသစ္စာဟောမယ်ကြားရင်နွားသက်သမားနဲ့ဘုရားတကာအကြောင်းတကာကြားရင်စိတ်ပေါ်မကောင်းလားနွားသက်သမားကအိုနာတိလွတ်ခဲ့တယ်ဘာသစ္စာလဲဘုရားတကာအကြောင်းတကာအိုနာတိလွတ်ခဲ့တယ်ဘာသစ္စာလဲတတိကြီးကလည်းအိုနာတိလွတ်ခဲ့တယ်ဘာသစ္စာလဲအတူတူပါလားကဲသစ္စာကြတော့တူမနေဘူးလားအိုနာတိဘာသစ္စာလဲအကုန်လုံးတူတယ်နော်အဲ့လိုလေ့လာဖို့မကောင်းလားကုသိုလ်ကံနဲ့အကုသိုလ်ကံကြတော့တူရမလားဘုရားတကာကြောင်းတကာကုသိုလ်ကံပေါ့တူသေးတော့လူပြင်းနဲ့ကြီးပေါ့နွားတဲ့သမားကအပယ်ပေါ့ဒါကြတော့အကုသိုလ်ကံလို့မဟုတ်ဘူးလားကုသိုလ်နဲ့အကုသိုလ်တူရဲ့လားအဲ့လိုလဲပိုင်းခြားသစ္စာကြတော့တူတယ်နော်ကံပေါ်ရှင်တဲ့တရားပေါ့အနိစ္စလည်းမဆုံးဘူးလားအနိစ္စသိမှစိတ်ချတယ်လို့မဟုတ်ဘူးလားဆွဲကြရှိသေးရဲ့အဲ့ဒါလို့တာထီပြီးမဲ့လက်တွင်ပြည့်တွေ့ပါနော်အဲ့လိုစိတ်သေးပုံမကောင်းလားစဉ်းစားကြောင်းရှားတွေဝန်ထအနေနဲ့တွေ့ကြည့်အခုမိမိကလည်းဘဝကလူတွေတခြားမျိုးတွေမျိုးစံမျိုးဖြားတယ်ရောက်သွားတာတွေမရှိဘူးလားရှိပါဘူး။ဩကံဟောဖက်ကလည်းပဲရှမ်းပြည်ပဲရောက်သွားတယ်မရှိဘူးလားရှိပါဘူး။ရှမ်းပြည်ဖက်ကလည်းအနောက်ပိုင်းတွေရောက်သွားတာတွေမရှိဘူးလားရှိပါဘူး။ကိုမျိုးနဲ့ကိုနေရကျင်းရပါပြီတဲ့။သုံးနဲ့ရှိတဲ့ကမတင်ကြဘူးလား။နေရာကြောင်းချုပ်ဖို့တင်ရတယ်နော်။ကိုရနဲ့ကိုနေစင်ရပါပြီနဲ့ကြားတယ်။ညိုဆွဲဒိဋ္ဌိရောဆွဲဒိဋ္ဌိတွေပေါ့။အဖိုးကြီးအဖွားကြီးတွေကြလဲအိမ်ဆွဲဒိဋ္ဌိသူများအိမ်မှာနေရတယ်အဲ့လိုတော့ရှင်းလာနော်ကိုယ်အိမ်နဲ့ကိုနေရတဲ့စိတ်ချမ်းသာတယ်လေအိမ်ဆွဲဒိဋ္ဌိတွေကြားရင်ကဲရွာတော်ကိုအဝေးကလှမ်းကြည့်နေမယ်သုံးမယ်ကကြည့်တဲ့ကသိပင်တောတောင်နဲ့မချားတဲ့ကမမြင်ဘူးလားရွာလည်းရွာကြီးဆိုတော့မြင်ရတယ်ကွာရွာထဲရောက်တဲ့ကရွာတွေ့တယ်လားအိမ်တွေ့လားရွာတွေ့တယ်လားလူတွေ့လားရွာလည်းမတွေ့လူလည်းမတွေ့နော်ဒါရွာတွေ့တယ်ရှိလို့လားမရှိလို့မရှိဘူးလို့ယုံကြည်ဖို့မလိုဘူးယုံကြည်ရွာအနေနဲ့ဆွဲကြလို့သိရတွေ့နေတာကအိမ်နော်တွေ့နေတာကလူအဲ့တဲ့အိမ်တင်းကပြင်းထောင်အိမ်ပေါ့တွဲမိုးပေါ့တွဲမိုးခွာလိုက်တာပေါ့စုပုံထားတယ်နော်တွက်တဲ့နဲ့ဗာဒမိတ်ကဖြုတ်ညာတဲ့နဲ့အကုန်ဖြုတ်ရဲနေတဲ့နဲ့အကုန်ဖြုတ်ထားလိုက်တာပေါ့ဖြုတ်ပြီးရောက်ပြီးထုတ်လိုက်နော်ဖြုတ်ပြီးပြင်ထောင်ခွာလိုက်တာပေါ့ပြင်ထောင်ခွာပြီးတိုင်းနေဖြုတ်လိုက်တာပေါ့တိုင်းနေဖြုတ်ပြီးခပန်းကိုခွာလိုက်တာပေါ့ကျဲနေခွာလိုက်တာပေါ့ရှေ့နေကိုနှုတ်လိုက်တာပေါ့အောက်ကရဲမတွေကိုဖြုတ်လိုက်ရတာပေါ့တိုင်ခဲမကြံဘူးလားနှုတ်ကြည့်အာလုံးစုပုံတာသစ္စုဝါဘုံအိမ်လားသစ္စုဝါဘုံတော်တော့ကကြည်တော့အိမ်မြင်တာနော်အခုတွေ့တာအိမ်လားသစ္စုဝါဘုံသစ္စုဝါဘုံမတွေ့သေးဘူးကွာဘာဖြစ်လို့အိမ်မတွေ့တာအဲ့ဒါအိမ်မရှိဘူးလို့ယုံကြည်အိမ်အနေနဲ့ဆွဲရလို့သိရအဲ့တဲ့သစ္စုဝါဘုံဖျားပြတဲ့ဉာဏ်လေးနဲ့တန်ဆန်းကြည့်နော်မာရာမတွေ့လားမာရတိတာသူဟာလားကာယကာယဝိညာဉ်ကနံတရားမရလားမာရာကယုတ်တရားမရလားသစ္စုဝါဘုံလားနံနေအိမ်လားနံနေရွာလားနံနေသစ္စုဝါဘုံလည်းမတွေ့အိမ်လည်းမတွေ့ရွာလည်းမတွေ့တွေ့တာနံပဲတွေ့တယ်နော်မတွေ့တာရှိလို့လားမရှိလို့လားအဲ့ဒါမရှိတာကိုသိစီခြင်းနဲ့တွေ့တကမိမိကအမျိုးတင်မျိုးသားဖူးစာဖြစ်တော့အကျဉ်းနဲ့များရရင်နော်ဒီနေ့ရွာနှိမ့်ကြတော့ကလေးမွေးလာခဲ့တာပေါ့မပြောရဘူးလားကလေးလားအရှင်းတဲ့လားအဲ့ဒါကလေးလေးသားမြစ်စစ်ပြီးတော့လေးအောင်မွေးတယ်နော်တားရောက်ပြားခဲလေးအောင်မွေးတယ်အဲ့တော့တော်လေးနာမည်ဟိုလည်းပြည့်တော့နည်းနည်းသုံးနှစ်ကြတော့နာမည်ပေးကြတာပေါ့နော်
ပြေးတဲ့ကဥဆုံးမွေးတဲ့တောင်းတင်ဥလို့မခေါ်ဘူးလားတင်ဥလို့အမည်နာမမပေးလားဒုတိယတတ်တင်အောင်ပေါ့တတိယကတင်မောင်ပေါ့စရုထကတင်ထွေးအဲ့ဒါမွေးတဲ့ကပါဒလာမိဘကပေးတဲ့နာမည်မိဘပေးတဲ့နာမည်နော်ကြာတော့အတိရွယ်ကြည်လာကြတော့တင်ဥရှိတာရှိပါလေအယုအရက်အမောင်းကဘယ်လိုအရက်ကအလက်စားပေါ့နော်အသားကညုံညုံပေါ့ခဝဝမပြောဘူးလားပြောတယ်နော်ကဲတင်ဥထေလို့ဆံပြားကခြိပြရောက်ခံစမ်းကြည့်တင်ဥတွေ့မလားမာတာတွေ့တင်ဥတွေ့မလားပြောတာတွေ့မာတာပထီပြောတာပထီပေါ့မာတယ်ပြောတယ်ကြည့်တာသူငါလားကာယဝင်ကာယဝင်ရင်ကနန္တရားမရမာတာပြောတာကယုတ်တရားမရနဲအောင်နှစ်ပါးပေါ့တင်ဥလားနဲ့နေရောတင်အောင်လားနဲ့နေရောတင်မောင်လားနဲ့နေရောတင်ထွေးလားနဲ့နေရောနဲအောင်ပဲတွေ့တယ်ဘာဖြစ်လို့မတွေ့တော့အဲ့ဒါယုံကြည်ရင်လူကတွေ့ရလားနတ်ကတွေ့ရလားမြမာကတွေ့ရလားဘာဖြစ်လို့မတွေ့လဲအောင်းတော့ဘုရားကိုယ်တိုင်ကဟောခဲ့တာမရှိပြင်းညက်ကလူနဲ့ဓမ္မတတ္တဝါနော်မရှိပြင်းညက်လူနဲ့ဓမ္မတတ္တဝါရှိပရမတ်ကစိတ်စေတယုတ်နိဗ္ဗာန်နိဗ္ဗာန်ကအသင်္ကတပရမတ်စိတ်စေတယုတ်ကသင်္ကတပရမတ်ရလားစိတ်စေတယုတ်ကိုခန္ဓာဖွဲ့ကြည့်တော့ခန္ဓာ၅ပါးပေါ့ခန္ဓာ၅ပါးချုံးကြည့်တော့နယ်နေယုတ်ပေါ့နယ်ယုတ်ကလွတ်လွတ်တခြားတွေ့သေးရလားလူလားနယ်နေယုတ်နဲ့လားနယ်နေယုတ်မြမာလားနယ်နေလူဘာဖြစ်လို့မတွေ့တာနဲ့ဘာဖြစ်လို့မတွေ့တာမြမာဘာဖြစ်လို့မတွေ့တာအဲ့ဒါမရှိရင်ဆွဲတယ်လို့သိရလားရှိပါမရှိတာကိုဘယ်လိုဆွဲမလဲဆွဲတာကိုမရှိဘူးနော်ကဲမရှိဘူးလို့သိဖို့မလိုဘူးလားခေါ်တော့လူလို့မခေါ်ဘူးလားနဲ့လို့မခေါ်ဘူးလားမြမာလို့မခေါ်ဘူးလားကားတွေတပည့်တွေလို့မခေါ်ဘူးလားအဖေအမေလို့မခေါ်ဘူးလားခေါ်တာဖျားပဲလားညီတော်အနန္ဒာလို့မခေါ်ဘူးလားကားတော်ရာဟုလောင်းလို့မခေါ်လားခြေတပည့်ခြေသားတို့လို့မခေါ်လားဖျားပဲလားမပေဘူးကွယ်နော်ဟာဒီပေတာလဲလို့စိတ်သိပေါ်မကောင်းလားလူလို့မထင်လားရှိတယ်လို့မယူလားဘုရားပေးတဲ့ညီရလေးနဲ့ကန်ဆန်းကြည့်နော်ဆံပြားကခြိပြခြိပြဆံပြားကန်ဆန်းကြည့်ပူနွေးလို့မတွေ့လားလူလားတည်စောတဲ့တနည်းအားဖြင့်အေးတာမတွေ့လားလူလားတည်စောတဲ့အေးတာတိတတည်စောပေါ့ပူတာအုံလားတည်စောပေါ့ပူတယ်အေးတယ်တိတာသူငါလားကာယဝင်သူကနံတရားမရပူတာအေးတာကယုတ်တရားမရနဲအောင်နှစ်ပါးပေါ့လူလားနဲ့နေနဲ့လားနဲ့နေမြမာလားနဲ့နေကဲလူနဲ့တည်းမှာမတွေ့တာရှိလို့လားမရှိလို့မရှိရင်ဘယ်လိုဆွဲမလဲအဲ့ဒါပင်လားနဲအောင်လို့ဒီလူလို့ခေါ်နဲအောင်လို့ဒီနဲ့လို့ခေါ်နဲအောင်လို့ဒီမြမာလို့ခေါ်သားလို့ခေါ်သမီးလို့ခေါ်အဖေလို့ခေါ်အမေလို့ခေါ်ပေါ့ကဲခေါ်တာညစွာပြပဲလားသူမှုတဲ့အနေနဲ့ကလည်းခေါ်တာမမှန်ဘူးနော်မှန်မှန်စဉ်းစားနော်အခုတရားနာပြိတ္တတဲ့လူ200 300လောက်ရှိတယ်တန်ဖြာတိတလုံးကိုတယောက်ကိုပြမင်းအဲ့ဒါဖာမြင်တယ်လို့မင်းတန်ဖြာတိလို့မပြောဘူးလားလူ300လောက်ကမိကြီးတန်ဖြာတိခေါ်တာမတူဘူးလားခေါ်ရင်တူသမှုတက်စာနဲ့မှန်တာပေါ့မမှန်ဘူးလားမှန်တယ်လဲတာပေါ့မကောင်းလားသူတက်စာလေးသူသုံးရနော်ခမင်းပဲမှဝင်ပြီးဟင်းတွေကအညိုတွေပေါ့အချိန်တွေပေါ့အဲ့လိုအဲ့တော့အချင်းကလူနေတယ်ကြောင်ရင်ထဲမှာလည်းတန်ဖြာတိကလင်္ကာလုံးထားတာရှိတယ်နော်သွားတန်ဖြာတိယူခဲ့ဆိုတန်ဖြာတိမယူရဘူးလားသမုဒ္ဒမှန်တော့ဒါယူခဲ့တာမှန်တယ်နော်နိုင်အောင်ယူခဲ့ဆိုတာဘာယူခဲ့မလို့သိပါမလားစဉ်းစားအောင်ကွယ်သူသစ္စာနဲ့ပရမတ္တသစ္စာမရောနေမိုးကျပြစ်တာတဲ့အနာရောမောဘူးလားအဲ့လိုသုံးဖို့မလိုဘူးလားသူဉာဏ်နဲ့သူသုံးတာကွယ်သမုဒ္ဒမှန်တယ်နော်မသမုဒ္လည်းရှိသမုဒ္ရှင်နယ်နေရုပ်ပေါ့ဘယ်ပုံဘယ်ရှိတာလဲစိတ်သေးပုံမကောင်းရူတိတိရူပံဖောက်ပြန်ပြီးတော့မပြည့်တီးပြီးတော့မပြည့်အဲ့ဒါလို့ဒါမပြောမဖြစ်လို့မာတယ်ပြောတယ်ပူတယ်အေးတယ်ထောက်ခံလှုပ်ရှားတယ်ပြောတာနော်ရှင်တယ်လို့ပြောရတာနော်တန်ဖြာတိကတမှုတွေပြင်းညံ့နော်တန်ဖြာတိစားကြည့်ဘယ်လိုတွေ့မလဲရှင်းတာတွေ့တယ်နော်
စားတော့ကတန်ပြတိပေါ့တွေ့တာကချင်းတာအဲ့ဒီချင်းတာကိုမျက်စိနဲ့ကြည့်မြင်ပါမလားနေ့ခံစားကြည့်တွေ့ပါမလားနဲကြည့်တွေ့ပါမလားနားထောင်ကြည့်ကြားပါမလားရှာနေကြတော့မသိနိုင်ဘူးလားချင်းတဲ့သဘောချင်းတာပြင်းညံသမာဝပြင်းညံတန်ပြတိကသမှုတွေပြင်းညံဝိဇာမာနပြင်းညံတန်ပြတိကအဝိဇာမာနပြင်းညံဝိဇာညံနဲ့ဤလိုသူ့ကိုချင်းနေလို့မပြောဘူးလားရှင်စေကတော့လဲလာနော်ဟာမစကမျက်နှာကိုကြည့်နော်အဲ့ဒါမျက်နှာကြည့်လိုက်ဒါကြားရည်လေးတက်ကြည့်လိုက်ကြားတယ်မျက်နှာလေးတွေရွှေပြီးတော့မလာဘူးလားအခါတိုင်းနဲ့တူရလားဟောက်ပြန်တာစစ်စစ်မကောင်းလားဝိဇာမနာပြည့်ရတော့ချိုတယ်လို့မပြောဘူးလားနောက်တန်ပြတိအရေးပေါ်ချင်းချင်းကိုရွှမ်းကြီးနေတခါတည်းဟာပြီးတော့မတက်ရဘူးလားအရင်ကချိုတာကိုတက်ပြီးပြီနော်ချိုးတယ်ထေပြီးတော့မှသာညှို့လဲရတာပေါ့မျက်နှာကြီးတွေရှုပ်မလားဘူးလားခြေနာလားဖောက်ပြန်တာဖောက်ပြန်တာခွဲဖောက်ပြန်တဲ့သဘောတည်းတိတဲ့သဘောလို့လို့တခြားရှိသေးလားအဲ့လိုစိတ်သိပုံမကောင်းလားနီးစံတော့တုတ်တန်နီးနဲ့ခြေနေလို့ပြောရတယ်ချိုးတယ်လို့ပြောရတယ်ဆက်တယ်လို့ပြောရတယ်ကြားလားလေ့လာနော်သိုးကောင်းတဲ့ပါလဲ6လားပါကြည့်ချင်တာကြည့်သိုးကောင်းတဲ့ပါမရှိဘူးကိုယ်စိတ်မှာဖြစ်တာလေ့လာဖို့မကောင်းလားလေ့တွေမြစ်တွေအပြင်ပြင်ပြီးတော့အခုငရုတ်သီးစားနေတဲ့ပုဂ္ဂိုလ်မစားနေတဲ့ပုဂ္ဂိုလ်တွေ့ရလားစားနေတဲ့ပုဂ္ဂိုလ်ကြတော့ငရုတ်သီးစားနေသူ့မှာအရသာတယ်တွေ့လာခဲ့တယ်နော်မစားနေလူကမတိုးလားတိုက်ပြီးတော့ခွဲ့မိရင်ပြင်ပြီးတော့မထွေးဘူးလားထွေးပါဗျာမျက်နှာကြီးတွေပြက်သွားတယ်နော်သူ့အတွက်ကိုမကောင်းဘူးပေါ့စားနေတဲ့ပုဂ္ဂိုလ်ကကောင်းတယ်လို့အဖြစ်မထွေးဘူးလားသောမနတဝေဒနာစိတ်မှာပေါ်သည်ဒေါမနတဝေဒနာစိတ်မှာပေါ်သည်သူစိတ်မှာဖြစ်တာနော်ဆက်တရတာကခန္ဓာမှာဖြစ်တာလျှာမှာဖြစ်တာစိတ်ပေါ်မကောင်းလားလျှာမှာဖြစ်တာဆက်တာတော့မထင်ရှားဘူးလားလူမျိုးတရားတစ်ပါးဆက်တာတူမတူဝိယုတ်တိဆိုတာတော့တူရမလားမတူတာရှိလို့လားမရှိလို့အဲ့ဒါယုံကြည်ဖို့လို့လားဝိယုတ်တိမရှိလူလည်းမရှိဘူးပေါ့ယုံကြည်ဖို့မလိုဘူးလားဆက်တဲ့သဘောကတော့မတူဘူးလားတူလားဆက်တဲ့ထဲမှာကောင်းတာပါဆိုးတာပါဆိုးကောင်းတာပါမလဲဘူးလားဥပ္ပစ်ကဝေဒနာလျှာမှာပေါ်တယ်လို့ဟောမဟုတ်ကဲဥပ္ပစ်ကနော်ဆိုးကောင်းတာပါလွယ်ပြီးဖြစ်ပြီးတော့မပြည့်အာသစ္စာအဲ့ဒါဒုက္ခသစ္စာလို့ကိုယ်ကိုရှင်းရှင်းလင်းလင်းအာချာမချာသိရေသိပေလို့မဟုတ်ဘူးလားဆွဲကြလူသိလားဆက်ရရတော့ဆိုးကောင်းတာပါလွယ်ချိုးတဲ့ထဲမှာမလွယ်ဘူးလားခြေတဲ့ထဲမှာကမလွယ်ဘူးလားခါတဲ့ထဲမှာကမလွယ်ဘူးလားအဲ့ဒါသူ့တဘာဝတဘာဝညံလို့မဟုတ်ဘူးလားအဲ့ဒီနေရာကိုရောက်တဲ့လူကရာဂဒေါသမောဟဖြစ်ပါမလားအဲ့ဒါလိုလေ့လာဖို့လူတွေစဉ်းစားနော်ကဲဥရုပြောင်းလာတယ်မနစ်ပိုင်းနဲ့အခုနေကင်းတူရလားရှေးကမဟုတ်ဆောင်တော့ဟောတာအထေတစ်ခုလူတယောက်ကလက်ဆောင်သွားတယ်ဆောင်းကချမ်းလာဟုတ်ဆိုင်ကဝယ်တော့ကအင်းရအနှွေးထဝယ်တာမေးသူ့လက်ထဲမှာပါတာက3000ပါတယ်ဟောက1000ဝက်ဆန်းကြည့်တော့ကိုယ်ခန္ဓာကိုယ်နဲ့အနေတော်ပေါ့ချုပ်ပုံသဘောကျတယ်အသွေးရောင်ကလည်းကြက်သွေးရောင်သဘောကျတယ်ပလီစာအင်ကြီးအဲ့ဒါကျန်တဲ့ငွေ9000နေကင်းလာပြီမယ်အတိခတ်မှာအကျွေးကြတယ်ခင်ဗျာနေကင်းမှာအကုန်ယူခဲ့ပေါ့အထေထားခဲ့အဲ့ဒါအဲ့ဒီအထေဘလူပါမပြပါနဲ့အဲ့ဒါပေရိယဆိုတဲ့စီဂရိတ်ဖူးခွာလေးဣကထဲမှာထည့်ထားခဲ့တယ်ဒီနေရာမှာသိမ်းထားတယ်နေကင်းကြတော့2နာရီလောက်သွားကြည့်တယ်မနစ်စာကထားတော့အေးမနေဘူးလားအေးပါဗျာနေကင်းကြတော့ပူမနေဘူးလားပူပါဗျာမနစ်စာထားခဲ့တော့အထေတတိတတူတစပ်မှမရှိတော့ဘူးမှန်ပါဗျာဥရုနဲ့အပူကြီးတွေပြောင်းလဲမနေဘူးလားပြောင်းလဲပါဗျာအဲ့ဒါပရမတ္တသစ္စာအနေနဲ့ပညာဉာဏ်ပရမတ္တသစ္စာဝိညာဉ်သူသစ္စာဘက်ကကြည့်တော့ငါထားတဲ့အတိုင်းกว่าတမရှိတယ်ကြည့်နေရာမြေဖူးကြရလားငါထားတယ်ဟောစီရိခွန်တော်ဧကထဲမှာထားတယ်ကြည်စမ်းသမားမနေ့ကငါထားတဲ့အတိုင်းပေါ့မရွေ့ဘူးမပြောင်းဘူးပေါ့သာဓုသစ္စာနော်ပရမတ္တသစ္စာမနေ့ကထားခဲ့တာမနေ့စာထားတော့ရှိသေးရလားမရှိတော့ဘူးအေးနေတာခုပူနေတာပေါ့အပူကြီးပြောင်းလဲနေပြီဖလားပြောင်းလဲနေတယ်နော်အဲ့ဒါလိုသိဖို့လိုတာတခါကြီးရဲ့အာနိမိတ်အနိစ္စလို့မောဘူးလားတောင်းဆွမ်းလက်စားတော့အတိတ်ကိုမပြန်နေဒေါသဖြစ်နေတယ်နော်အနာဂတ်ကမရောက်သေးတော့မကြံနဲ့လောဘဖြစ်နေတယ်ပြစ္ဆုတ်ပန်တဲ့တယ်လေးလုတ်ပါလို့မောဘူးလားမြင်စေကြားစေလို့လည်းနော်
ကဲဇာစေခန္ဓာကဖြစ်ဖြစ်ဘာသစ္စာလဲတိတာကတည်တာကနောက်ခန္ဓာမလားကိစ္စတော့အကွက်ဖယ်နဲ့ကွက်ရှိကဲကွက်လည်းဖယ်နဲ့ပါငါလေးလीဤရှိသွဲကို